is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio Energy ကိုမနက်ပိုင်း 8:00 ခွဲမှလိုင်းတူ 16 မီတာ 19.89 MHz ညပိုင်း 8:00 ခွဲမှလိုင်းတူ 25 မီတာ 11.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်စေနိုင်ပါရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီး Radio Energy အစီအစဉ်လေးကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံသူနိုင်ငံသားပေါင်းတဘာဝဘေးဆရာလာရှင်ပြည်တို့မှာကင်းဝေးပြီးကိုစင်နေပြချမ်းမာချမ်းသာဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မင်္ဂလာမနက်ခင်းပါခင်ဗျာဒီကနေ့2024ခုနှစ်ဧပြီလ13ရက်နေ့ရေဒီယို NUG မနက်ပိုင်းစီစဉ်များကိုစတင်ထုတ်လွှင့်ပေးပါတော့မယ်ပထမဦးစွာရေဒီယို NUG စီးရီးသတင်းကောက်လုတ်ချက်ကိုဂျန်နိုင်ကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ရေဒီယို NUG သတင်းရှင်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2024ခုနှစ်ဧပြီလ13ရက်မနက်ခင်းမှာတင်ပြပေးမယ်ရေဒီယို NUG စီးရီးသတင်းများကိုကျွန်တော်ရန်လိုင်းကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်စီးရီးသတင်းကတော့ကျင်းချောင်းနေကြားဆောင်ရစ်တရင်ကိုရခိုင်တပ်တော်သိမ်းပိုက်လိုက်တဲ့သတင်းပဲဖြစ်ပါတယ်ရခိုင်ပြည်နယ်မောင်နှုံမြို့နယ်မြောက်ပိုင်းကစစ်ကောင်စီရဲ့တပ်စခန်းကြီးတစ်ခုဖြစ်တဲ့နေကြားဆောင်ရစ်တပ်ဖွဲ့ခွဲနခခခုနှစ်တရင်ကိုရခိုင်တပ်တော် AA ကအပိသက်တိုက်ခိုက်သိမ်းယူနိုင်ခဲ့ကြောင်းRFA သတင်းဌာနကပေါ်ပြပါတယ်။ဧပြီလ12ရက်နေ့မနက်ပိုင်းမှာမောင်နှောမြို့နယ်ကျိန်ချောင်းကျေးရွာနီးအောင်စစ်ပြင်းရွာမှာစစ်ကောင်စီတပ်နဲ့နေကြားဆောင်ရဲပူးပေါင်းအင်အား600ခန့်တပ်ဆွဲထားတဲ့နခခခုနှစ်တပ်စခန်းကိုရခိုင်တပ်တော် AA ကသိမ်းပိုက်ရရှိခဲ့တာပါ။ဧပြီလ12ရက်မနက်အစောပိုင်းကနေနေကင်းတနိုင်းဝင်းကျင်အထိစစ်ကောင်စီက Jet Fighter 2စီးနဲ့လေကြောင်းပစ်ကူပေးခဲ့တာတွေရှိသလိုမောင်နှောမြို့ပေါ်ကနေကြားဆောင်တပ်ဖွဲ့ခွဲနခခ5တပ်ရင်းကလည်းလက်နက်ကြီးပစ်ကူပေးခဲ့တာတွေရှိတယ်လို့ဒေသခံတွေထံကနေသိရပါဗျ။အဲ့ဒီရက်တရင်ကိုပြီးခဲ့တဲ့ February လဇန်ပိုင်းကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးနှစ်လအကြာမှာအပိသက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်200ခန့်ကိုဖမ်းဆီးရမိထားခဲ့ပြီးကျန်တပ်ဖွဲ့ဝင်တွေရဲ့အခြေအနေကိုတော့ထုတ်ပြန်ထားတာမရှိသေးပါဘူး။မောင်နှုံမြို့နယ်အတွင်းအဆိုပါချိန်ချောင်းနေကြားဆောင်ရက်တရင်အပြင်မောင်နှုံမြို့နယ်မြောက်ပိုင်းမှာရှိတဲ့ဒုံညိုတောင်ပြိုကျောင်းလဖအောင်တပြေရန်အောင်မြင်နဲ့တမန်သားတက်စကန်တွေကိုလည်းအေးအေးကတင်ပိုက်ထားတာဖြစ်ပါလေခင်ဗျာအခုတကားတပင်းမြို့ပေါ်ကစစ်တပ်ထိုင်ချရာနေရာတွေနဲ့ဒဇယ်မြို့နယ်ကစစ်တပ်ကင်းမုံကိုဒရုန်းနဲ့ပုံကျဲတိုက်ခတ်တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်စကိုင်းတိုင်းထဲမှာပါတဲ့တပင်းမြို့ပေါ်ကအကြမ်းဖက်စစ်တပ်ထိုင်ချရာနေရာတွေနဲ့ဒဇယ်မြို့နယ်ကစစ်တပ်ကင်းမုံကိုလက်နက်ကြီးတွေပစ်ခတ်တယ်လို့ဒရုန်းတွေနဲ့ပုံသီးချတိုက်ခိုက်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအသိပေးထုတ်ပြန်ပါတယ်။တပင်းမြို့ပေါ်ကအကြမ်းဖက်စစ်တပ်အထိုင်ချထားတဲ့မိသက်ရုံနဲ့ရဲစခန်းကို Freedom Revolution Force FRF အဖွဲ့နဲ့မဟာမိတ်ဖွဲ့တွေကဧပြီလ17ရက်နေ့ညနေ 6:00 ခွဲကမှလက်နက်ငယ်များ40မမပုံသီးများနဲ့ပစ်ခတ်ခဲ့တဲ့ပြင် Drone နဲ့80မမ Drop Bomb 8လုံးကျဲချတိုက်ခိုက်ရမှာအကြမ်းဖက်စစ်သားတွေထိခိုက်မှုများစွာရှိနိုင်တယ်လို့ FRF ကဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုကို Freedom Revolution Force FRF နဲ့တပင်းမြို့နယ်ပကဖရွှေဘိုခိုင်တရင်24 DBY Phoenix တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတော်လရင်ရဲဘော်တွေအထိကိမရှိခဲ့ဘူးလို့သိရပါတယ်။အလားတူဒဇယ်မြို့နယ်ရွှေချောင်းစုံအထိုင်စခန်းကနေထွက်လာတဲ့စစ်သားတွေနဲ့ပြူစောတီတွေကင်းမုံဝင်နေချိန်မှာ drone နဲ့ဘုံကျဲတိုက်ခတ်ခဲ့တယ်လို့ဒဇယ် Revolution Force TRF အဖွဲ့ကပြောပါတယ်။ဧပြီလ10ရက်နေ့ကဒဇယ်မြို့နယ်ရွှေချောင်းစုံအထိုင်တက်ကနေကင်းမုံဝုတ်ဖို့ထွက်လာတဲ့စစ်သားတွေနဲ့ပြူစောတီစုစုပေါင်း10ဦးခန့်ကို Desert Revolution Force TRF အဖွဲ့က drone နဲ့ပုံသီးနှလုံးကျဲချတိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်အုပ်စုဘက်က3ဦးထိခိုက်ဒဏ်ရာရရှိခဲ့တာကိုမျက်မြင်တွေ့ရတယ်လို့ TRF ကအသိပေးထုတ်ပြန်ထားပါတယ်ခင်ဗျာအခုဆက်လက်ပြီးမုံရွာစီးပွားရေးတက္ကသိုလ်မှတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုလက်လက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာ3ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့ကစီးပွားရေးတက္ကသိုလ်မှတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုလက်လက်ကြီးများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာ3ဦးသေဆုံးပြီး5ဦးဒဏ်ရာရရှိခဲ့တယ်လို့ Sniper Rangers Force ကသတင်းထုတ်ပြန်ထားပါတယ်။ဧပြီလ17ရက်နေ့မနက်2:00ခွဲကံက
มงยามิโอซีไว้แต่กระดูมาเอ้ออาเนียวินจินเนตเซวทาร์เรสิกองซีตาพวยกูชาวเซมามาชิเซมามาเนตยานเซมามาและเนจีซูซูบองเซนาลงเนปิกเกตไตเกคเคราลูซูวาเรสิกองซีบักก็เลยและเนจีและเนเงียมาเนเปลี่ยนแปลงปิกเกตเคราจองเปลี่ยนแปลงปิกเกตมูตนายวินจินกันผิดปวาเกเรลูตียาวาเรไตปวยผิดปวาบิเดนาวลูนาเตนยินมาแต่กระดูวินเนกูวินทวาราวกูตุยเกยาบีแต่ตวินทรินยินเมตุยเยเปียวปะเจยาစစ်သား3ဦးတင်ဆုံးပြီး5ဦးထဏ်ရာရရှိခဲ့တယ်လို့ Snipe Rangers Force ဖွဲ့မှတောင်းရှိသူတူကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကို Snipe Ranger Force တောင်းပြောက်ကြတက်ဘုံရခိုင်တရင်29 GOS တပ်ဖွဲ့နဲ့မာမိတ်တပ်ဖွဲ့3ဖွဲ့တို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီး PDF ရဲဘော်တွေအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။အခုတခါတအောင်းပြည်နယ်တမဟာ3ဒေသမိုးမိတ်မြို့နယ်ရက်ကွက်နယ်ကျေးရွာတွင်ရှိဒေသခံနေအိမ်တွေကိုစစ်ကောင်စီတပ်တမ69နဲ့ပြူစောတိပူပေါင်းတက်တို့ဖောက်ထွင်းပြီးလက်ဝတ်ရတနာနဲ့တံမိုးရှိပစ္စည်းများယူဆောင်သွားတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။တောင်းပြည်နယ်တမဟာ3စစ်ဒေသမိုးမိတ်မြို့နယ်ရက်ကွက်နယ်ကြေးရွာများအတွင်းရှိဒေသခံနေအိမ်တွေကိုစစ်ကောင်စီတပ်တမ69နဲ့ပြူစောတိပူပေါင်းတက်တို့ဖောက်ထွင်းပြီးလက်ဝတ်ရတနာနဲ့တံမိုးရှိပစ္စည်းများယူဆောင်သွားတယ်လို့သိရပါတယ်။ဧပြီလ12ရက်မှာဖြစ်စဉ်ကို PSLF DNLA ကဖော်ပြအသိပေးပါတယ်။တောင်းပြည်နယ်တမဟာ3စစ်ဒေသမိုးမိတ်မြို့နယ်ရက်ကွက်နယ်ကြေးရွာတွင်းရှိဒေသခံနေအိမ်တွေကိုစစ်ကောင်စီတပ်တမ69နဲ့ပြူစောတိပူပေါင်းတက်တို့ဖောက်ထွင်းပြီးလဝရနာနဲ့တမိုးရှိပစ္စည်းတွေကိုယူဆောင်သွားကြောင်းဒေသခံများရဲ့ပြောပြချက်အရသိရတယ်လို့ဖော်ပြပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ1ရက်နေ့မှဖေဖော်ဝါရီလ25ရက်နေ့ထိစစ်ကောင်စီတပ်နဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့တလားနီးပါးကြာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင်းဒေသခံရဲ့နေအများပြားမိလောင်ဆုံးရှုံးမှုရှိတယ်လို့အများအပြားလဲဖောက်ထွင်းခံရတယ်လို့ဖော်ပြပါတယ်။စကားစားတများနေအတွင်းဖောက်ထွင်းမှုကြောင်းကားစိုက်ကဲပြင်လဝရနာဖြစ်တဲ့ရွှေဆွဲကြိုး၊ငကလက်စွပ်ဖုန်းမီးစက်ပတ်စံကုန်စုံဆိုင်အတွင်းရှိတမိုးရှိပစ္စည်းများနဲ့ရိုးရာဝတ်ဆောင်ပစ္စည်းတွေကိုယူဆောင်သွားခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်လက်အောက်ခံတမ69နဲ့ပြူစောတိပူပေါင်းတပ်တို့ဖောက်ထွင်းခဲ့တဲ့ရက်ကွက်များဟာဟော်လန်ဒေသအခေါ်ဝေါ်အာတန်ရက်ကွက်လက်ခုတ်တန်းဒေသအခေါ်ဝေါ်ပလောင်ကုန်းရက်ကွက်တောင်ပိုင်းရက်ကွက်နဲ့မြောက်ပိုင်းရက်ကွက်တို့ဖြစ်တယ်လို့သိရပါတယ်အိမ်တိုင်းလုံးလိုပဲဝင်းဝင်းသွားတယ်ကျွန်တော်တို့အိမ်ကတော့ဖုန်းနဲ့တလုံးကံပိုဆိုင်ကယ်တစ်စီးနဲ့ငွေ100သိန်းမှယူသွားတယ်တခြားအိမ်တွေလည်းအများကြီးရှိတယ်တိတိကျကျတော့မသိရသေးဘူးလို့လက်ခုတ်တန်းရက်ကွက်ဒေသခံတူကပြောပါတယ်ဒါပြင်စစ်ကောင်စီတပ်တမ69နဲ့ပြူစောတိပူပေါင်းတပ်တို့ကပြည်သူပိုင်ကားများကိုလည်းအတင်းအဓမ္မယူဆောင်သွားပြီးသိန်းရာချီနဲ့လာရွေးခိုင်းနေတယ်လို့မုံမင်းမြို့ခံတူကဆိုခဲ့ပါတယ်ခင်ဗျာအခုတခါပင်လောင်းမြို့နယ်ပင်စုံကြေးရွာကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခတ်တဲ့အတွက်ကလေးငယ်တူသေဆုံးပြီးဒေသခံပြည်သူ၄ဦးဒဏ်ရာရသွားတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ပိုးဒေသပင်လောင်းမြို့နယ်ပင်စုံကြေးရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီကလက်နက်ကြီးနဲ့အကြောင်းမဲ့ပစ်ခတ်တိုက်ခတ်တဲ့အတွက်ကြောင့်ကလေးငယ်တူသေဆုံးခဲ့ပြီးဒေသခံ၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အေဗီလာ၁၀ရက်နေ့မှာစစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေကပင်စုံကြေးရွာတဲကိုတမင်တက်တက်လက်နက်ကြီးနဲ့ပစ်ခတ်တဲ့အတွက်ကြောင့်အသက်၄နှစ်အရွယ်ခွန်ချင်းချင်းဟာလက်နက်ကြီးထိမှန်ပြီးသေဆုံးခဲ့ရတယ်လို့PNL ကဖော်ပြပါတယ်။ဒါပြင်ပင်စုံဒေသခံ၄ဦးကလည်းလက်နက်ကြီးကြီးကြားရောက်မှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့ပြီး၂ဦးဟာဒဏ်ရာပြင်းထန်ခဲ့ပါတယ်။ဒါပြင်စစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေဟာဧပြီလ17ရက်နေ့မှာလည်းပင်စုံကြေးရွာကိုလက်နက်ကြီးနဲ့အကြိမ်20နီးပါးဆက်လက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့အတည်ပြုခဲ့ပါတယ်ခင်ဗျာ။အခုနောက်ဆုံးလက်နက်နဲ့အလင်းဝင်လာတဲ့စစ်သားတို့ကိုစုငွေကျပ်32သိန်းချီးမြှင့်ခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။လက်နက်နဲ့တကွာအလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တူအားစုငွေ32သိန်းကျပ်ကိုချီးမြှင့်ပေးရခဲ့တယ်လို့မရယာမြို့နယ်ပတ်ကဖွားကဧပြီလ12ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။မန္တလေးတိုင်းမရယာမြို့နယ်ထဲမှာတာဝန်ကျနေတဲ့တမ88လက်အောက်ခံခလာရ88တရင်မှတပ်သားတူဖြစ်ပြီး၎င်းနဲ့တူ MA မျိုးစားတနက်တလက်ကြီးပေါင်းတစ်ခုနဲ့ဆက်ဆက်ကြီး25,000ကိုပါယူဆောင်လာခဲ့တယ်လို့သိရပါတယ်။အဲ့ဒီတပ်သားဟာစစ်ကောင်စီရဲ့လုပ်ရက်တွေကိုမကြိုက်တဲ့ပြင်အလင်းဝင်ရန်လမ်းစာကိုလည်းတွေ့ရတာကြောင့်မရယာမြို့နယ်ပတ်ကဖထံကိုဆက်သွယ်ပြီးလမ်းလမ်းနဲ့တကွပြည်သူ့ဘက်ကိုခိုးလုံလာခဲ့တာဖြစ်တယ်လို့မရယာမြို့နယ်ပတ်ကဖသတင်းတာဝန်ခံကပြောပါတယ်။အခုလိုလမ်းလမ်းနဲ့တကွအလင်းဝင်လာခဲ့တဲ့စစ်သားနဲ့၎င်းရဲ့ဇနီးဖြစ်သူတို့ကိုလုံခြုံတဲ့နေရာကိုပို့ဆောင်ထားပြီးဂုံပြုစုငွေကျပ်32သိန်းကိုပေးရချင်းမြင့်ခဲ့တယ်လို့သိရပါတယ်။အဆိုပါလင်းဝင်စစ်သားဟာ2020ခုနှစ်မှစတင်ကစစ်တပ်ထဲဝင်ရောက်တောင်းဝန်ထမ်းဆောင်ခဲ့တဲ့သူတူဖြစ်ပြီး၎င်းတို့ထွက်လာပြီးတဲ့နောက်ပိုင်းမှာလဲစစ်ကောင်စီကမရယာမြို့နယ်အတွင်းစစ်ကြောင်းထိုးပြီးလိုက်ရှာတာမျိုးလုပ်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းတွေကို Radio NUG သတင်းတောက်မင်းစီဟန်ကိုခန့်နဲ့မင်းစစ်သူတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။စီရင်တဲ့ကောင်းလို့ချက်ပြီးမှာတော့ပြည်ရင်းသတင်းများကိုຫນွေဦးမိုင်ကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ခင်ဗျာ
မင်္ဂလာမနက်ခင်းပါရှင်အခုချိန်ကစပြီး Radio UNG ရဲ့ April 23ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုတင်ပြပေးပါရမယ်ကျွန်မကတော့ຫນွေမိုင်းဖြစ်ပါတယ်ရှင်ပထမဆုံးသတင်းအနေနဲ့ UNG ဝန်ကြီးများနဲ့ကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးတို့ကຫນွေတော်လိုင်းရဲ့တိုင်းသားမိသားစုများနဲ့တွေ့ဆုံပွဲကိုအမေရိကန်နိုင်ငံရှာလော့မြို့ယောက်ကရိုလိုင်းနာပြည်နယ်မှာကျင်းပမယ့်တရင်ကိုတင်ပြပေးသွားပါမယ်။ UNG ဝန်ကြီးများနဲ့ကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးတို့ကရွေးတော်လိုင်းရဲ့တိုင်းသားမိသားစုများနဲ့တွေ့ဆုံပွဲကိုအမေရိကန်နိုင်ငံရှာလော့မြို့ယောက်ကရိုလိုင်းနာပြည်နယ်မှာကျင်းပမယ်လို့သိရပါတယ်။ North Carolina, South Carolina, Georgia, Virginia အခြားပြည်နယ်များတွင်နေထိုင်သောရွေးတော်လိုင်းရဲ့တိုင်းသားမိသားစုများနဲ့ UNG တာဝန်ရှိသူများကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးတို့နဲ့တွေ့ဆုံပွဲကိုမေလ၄ရက်နေ့တွင် Charlotte NC Charlotte မြို့မြောက်ကာရိုလိုင်းနာပြည်နယ်မှာကျင်းပမှာဖြစ်တယ်လို့ဆိုပါတယ်တွေ့ဆုံပွဲတော့ပြည်ထောင်စုဝန်ကြီးဦးထင်လင်းအောင်နဲ့ဒုဝန်ကြီးဦးမိုးစောဦးပါဝင်တမ်မတ်ကြီးဦးကျော်မိုးထွန်းတို့တက်ရောက်မှာဖြစ်ပါတယ်အခမ်းအနားတော့ရင်းရင်းနှီးနှီးပွန့်ပွန့်လင်းလင်းတွေ့ဆုံပြောကြားဆွေးနွေးနိုင်ဖို့ရွေးတော်လိုင်းတိုင်းသားမိသားစုတိုင်းကိုလာရောက်ကြရန်ဖိတ်ကြားထားပါတယ်ရှင်ဆလပီတက်ကြွစွာတင်ယူခြင်းဝေဖန်ပိုင်းခြားစဉ်းစားခြင်း RWCT နီးပြဆရာဆရာမများတင်နန်းဆင်းပြီးဖြစ်ကနွေရာသီစင့်ဘွားတင်နန်းများပေးရန်အတွက်ကယန်းဒေတာမျိုးနဲ့အတီးတီးတို့ထွက်ခွာသွားတဲ့တင်းကိုတင်ပြပါမယ်တက်ကြွစွာတင်ယူခြင်းဝေဖန်ပိုင်းခြားစဉ်းစားခြင်း RWCT နီးပြဆရာဆရာမများတင်နန်းဆင်းပြီးဖြစ်ကနွေရာသီစင့်ဘွားတင်နန်းများပေးရန်အတွက်ကယန်းဒေတာမျိုးနဲ့အတီးတီးတို့ထွက်ခွာသွားပြီဖြစ်တယ်လို့တင်ရရှိပါတယ်ဧပြီလ12ရက်မှာစင်စာတွေးခေါ်သောစာတင်ခမ်းများဖောင်ဒေးရှင်းမှဒေါက်တာသိန်းလွင်ကဆိုရှယ်မီဒီယာမှာအသိပေးဆိုထားပါရယ်ကယန်းဒေတာဖွံ့ဖြိုးတိုးတက်ပါစေတက်ကြွစွာသင်ယူခြင်းဝေဖန်ပိုင်းခြားစဉ်းစားခြင်း RWCD နီးပြဆရာဆရာမများတင်နန်းဆင်းပါပြီကယန်းဒေတာရေရွာအခြေပြုကိုထုကိုထအကြောင်းပေါင်း100ကျော်မှဆရာဆရာမ800ကျော်ကိုလူရတီစင့်ဘွားတင်နန်းများပေးရန်အတွက်ကယန်းဒေတာမြို့နယ်အသီးသီးတို့ထွက်ခွာသွားကြပါပြီလို့ဆိုထားပါရယ်ကယန်းလူမျိုးများကတစုတစည်းတည်းကိုပိုင်ပြတ်တန်းခွင့်ရကယန်းဒေသထူထောင်လိုကြပြီးကယန်းလူမျိုးများ၏ရည်မှန်းချက်အောင်မြင်ကကယန်းဒေသဖွံ့ဖြိုးတိုးတက်စေကြောင်းဒေါက်တာသိန်းလွင်ကစုမုံကောင်းတောင်းဆိုထားပါရရှင်။လွေကျဲမြို့ကတိန့်စီရရှိတဲ့ကျက်သိန်း 5,000 ကျော်ကို KIO ဘဏ္ဍာရေးဌာနထံအနန္တနဲ့တရင်ကိုနောက်ထပ်တင်ပြပါမယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ကလွေကျဲမြို့မှာရှိတဲ့စစ်ကောင်စီတပ်ခလာရ142ကိုသိမ်းပိုက်ချိန်မှာတင်စီရရှိခဲ့တဲ့ကြက်သိမ်းပေါင်း 5,000 ကျော်ကို KIA တပ်မဟာ3တပ်မဟာမှုကအရှိပိုင်းတိုင်းဗန္ဒရေးဌာနသို့စည်ရင်သွင်းပေးအပ်ပြီးဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO ခေါင်းဆောင်တဦးဖြစ်တဲ့ဘူချုပ်ကြီးကိုမော့ကအတည်ပြုလိုက်ပါတယ်လွေကျေကနေတင်စီရရှိခဲ့တဲ့ငွေတွေနဲ့ပတ်သက်ပြီးဘလို့စီမံနေတဲ့ဆိုတာကိုဘိုးချုပ်ကြီးကမော်ကလှုပ်ထုံလှုပ်နှီးများအပိုင်းတစ်ဆိုပြီး၎င်းရဲ့လူမှုကွန်ရက်စာမျက်နှာကတဆင့်ဧပြီ12ရက်နေ့မှာအသိပေးလိုက်တာပါ KIO ဘဏ္ဍာရေးဌာနရဲ့စီမင်းအမှတ်64ပါပြဋ္ဌာန်းချက်အရတိုက်ပွဲကနေရတဲ့ငွေကြေးနဲ့တံပိုးရှိပျက်စီးတွေကိုဗန္ဒရေးဌာနသို့အနှံ့ရန်ပြည်သူ့မှအောင်ပွဲအတွက်အလှူငွေပေးပါကအလှူငွေစင်းနဲ့တကွဗန္ဒရေးဌာနသို့အနှံ့ရန်ဆိုတဲ့အချက်အပြင်အောင်ပွဲဆိုဒီမှာအလုံးစုပေါင်းလှူဆောင်မှုရလဖြစ်တာကြောင့်အများနဲ့သက်ဆိုင်သည်ဟုတတ်မှတ်ဖော်ပြထားကြောင်းအသိပေးရှင်းပြထားပါတယ်အဆိုပါတတ်မှတ်စည်းမျဉ်းများအတိုင်းလွေကျဲမြို့တိန်တိုက်ပွဲကနေရရှိလာတဲ့ကြက်သိန်းပေါင်း 5,000 ကျော်ကိုတတ်မှတ်သုံးတတ်မှတ်မှုကဗန္ဒရေးဌာနသို့စည်ရင်သွင်းပေးအပ်ပြီးဖြစ်တယ်လို့ဆိုပါတယ်ဗန္ဒရေးဌာနလှုပ်ထုံလုံနီးတွေနဲ့အခြားအကြောင်းအရာတွေကိုလည်းထပ်မံရေးသားဖော်ပြသွားမယ်လို့ဘူချုပ်ကြီးကိုမော်ကအတည်ပြုထားပါတယ်။ KIA ဦးဆောင်တဲ့ပူပေါင်းတပ်တွေဟာမတ်လကုန်ပိုင်းကစပြီးလွေကျဲမြို့ကိုဝန်းရံပိတ်ဆို့ကဧပြီလ3ပိုင်းမှာမြို့တွင်းဝင်ရောက်နေရာယူခဲ့တာဖြစ်ပါတယ်။လွေကျဲမြို့မှာချန်ရှိနေတဲ့စစ်ကောင်စီတပ်ခလာရ142ကတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံနန်းစီတင်ဝန်ထမ်းတွေဟာဧပြီ10ရက်ညပိုင်းမှာတရုတ်နိုင်ငံဘက်ထွက်ပြေးသွားတာကြောင့်လွေကျဲမြို့ဟာစစ်ကောင်စီကင်းစင်တဲ့မြို့ဖြစ်လာခဲ့တယ်လို့သိရပါတယ်ရှင်။အကြမ်းဖက်စစ်ကောင်စီဟာလေးချောင်းတိုက်ခိုက်မှုပေါင်း1000ကျော်ကိုကျူးလွန်ခဲ့တဲ့သတင်းကိုနောက်ထပ်တင်ပြပါဦးမယ်။အကြမ်းဖက်စစ်ကောင်စီဟာလေးချောင်းတိုက်ခိုက်မှုပေါင်း1000ကျော်ကိုကျူးလွန်ခဲ့တယ်လို့ဧပြီလ12ရက်နေ့မှာသွေးစွန်းကိုဖျက်တောက်ရေးလှုပ်ရှားမှုကမ်ပိန်းကအသိပေးဖော်ပြပါရယ်။အာနာသိန်းစစ်ကောင်စီဟာ2021ဖေဖော်ဝါရီလကနေ2023ဒီဇင်ဘာအထိလေးချောင်းတိုက်ခိုက်မှုပေါင်း1652ကျိန်ကျူးလွန်ခဲ့ပြီးပြင်းမြအားဖြင့်နေ့စဉ်မပြတ်လေးချောင်းတိုက်ခိုက်မှုတွေရှိနေခဲ့တာဖြစ်တယ်လို့
พบยาบาร์เลยจังไตไข่หมูเย่ต้องบ่งตะปงฮะไอ้เย่ตาริโกจะมีพิมพ์ท้าไตไข่นี่ละพี่ปีปีดูเนี่ยกะเล่ริอสุไลปิ้งไลชื่อนี่เด้บาตาเย่อสาวโอ้138คู่ซาเต็งจัง86คู่เนี่ยซี้ยง28คู่โกเล่လေကြောင်းတက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်ရှင်ဆလပီဧပြီလ1ရက်နေ့မှ12ရက်နေ့အထိနိုင်ငံတော်ဝန်အကြမ်းဖက်ဆေးအုပ်စုကြောင့်အမျိုးသား39ဦးသေဆုံးခဲ့ပြီးစကိုင်းတိုင်းမှာ19ဦးဖြင့်သေဆုံးမှုများအဆုံးနေတာဖြစ်တဲ့သတင်းကိုတင်ပြပေါင်းမယ်ဧပြီလ1ရက်နေ့မှ12ရက်နေ့အထိနိုင်ငံတော်ဝန်အကြမ်းဖက်ဆေးအုပ်စုကြောင့်အမျိုးသား39ဦးသေဆုံးခဲ့ပြီးစကိုင်းတိုင်းမှာ19ဦးဖြင့်သေဆုံးမှုအများဆုံးနေတာဖြစ်တယ်လို့သိရပါတယ်နိုင်ငံရေးအကျဉ်းသားများကိုကြီးဆောင်ရှောက်ရေးတင်မှကောက်ယူထားသောသတင်းအချက်အလက်များအရ2024ခုနှစ်ဧပြီလ1ရက်နေ့မှ12ရက်နေ့အထိနိုင်ငံတော်ဝန်၌အကြမ်းဖက်ဆေးအုပ်စုကြောင့်အမျိုးသား39ဦးသေဆုံးခဲ့ပြီးအသက်18နှစ်အောက်သေဆုံးသူ9ဦးနဲ့အသက်60နှစ်အထက်သေဆုံးသူ3ဦးပါဝင်ပါတယ်အဆိုပါ39ဦးနဲ့စကိုင်းတိုင်းမှာ19ဦးဖြင့်သေဆုံးမှုအများဆုံးဒေသဖြစ်ပြီး၎င်းအရေအတွက်၌13ဦးမှာဆေးအုပ်စု၏၄ချောင်းတိုက်ခိုက်မှုကြောင့်ပထမအများဆုံးသေဆုံးခဲ့ပြီးလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်မှုကြောင့်သေဆုံးသူအရေအတွက်မှာ12ဦးဖြင့်ဒုတိယအများဆုံးဖြစ်တယ်လို့သိရပါတယ်အကြမ်းဖက်ဆေးအုပ်စုနဲ့၎င်း၏လက်ပါစင်များကြောင့်နွေတော်လိုင်းကာလအတွင်းသေဆုံးခဲ့ရသည့်ဒီမိုကရေစီရဲ့လှုပ်ရှားသူများနဲ့ပြည်သူစုစုပေါင်းမှာ4884ဦးရှိခဲ့ပြီးဖြစ်ပါတယ်ရှင်ဆလပီစစ်တပ်ထောက်ပို့ရင်းနှံကိုတိုက်ခိုက်ပြီးရလာတဲ့ရိတ်ခါတွေကိုမိဘတင့်ပြည်သူများထံတောက်ပံ့ခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။မကွေတိုင်းပခုတ်ကိုမြို့နယ်မှာစစ်တပ်ရိတ်ခါထောက်ပို့ရင်းနှံကိုကြားဖြတ်တိုက်ခိုက်ပြီးရလာတဲ့ရိတ်ခါတွေကိုမိဘတင့်ပြည်သူတွေထံထောက်ပံ့ပေးခဲ့တယ်လို့ပခုတ်ကိုမြို့နယ်တိတုပ်ချုံရဲ့အဖွဲ့ထားမှသိရပါတယ်။ဧပြီလ17ရက်နေ့ကပခုတ်ကိုမြို့နယ်တွင်ရှိမိဘတင့်ရွာတချို့နဲ့ပြည်သူတွေကိုထောက်ပံ့ပေးခဲ့တာဖြစ်ပြီးအခြေခံစားတောက်ကုန်ဖြစ်တဲ့စံစီအပြင်အခြားစားတောက်ကုန်တွေနဲ့အသုံးဆောင်ပစ္စည်းတွေပါဝင်တယ်လို့ဆိုပါတယ်။ဧပြီလ2ရက်နေ့ကကမ္မမြို့နယ်တာကြီးတောင်နယ်မြေရဲစခန်းအနီးမှာစစ်ကောင်စီတပ်ဖွဲ့အင်အားတရာကျော်ပါထောက်ပို့ရင်းနှံကိုပြည်သူ့ကာကွယ်အဖွဲ့တွေကတိုက်ခိုက်ခဲ့ပြီးရရှိလာတဲ့ရဲခါတွေကိုထောက်ပံ့ပေးခဲ့ရလို့သိရပါတယ်။အဆိုပါထောက်ပို့ရင်းနှံဟာပခုတ်ကိုခရိုင်နဲ့ကံကောခရိုင်အတွင်းစစ်ကောင်စီရဲ့တပ်ရင်းတွေကိုထောက်ပံ့ပို့ဆောင်ပေးနေတဲ့တပ်မတရားတင်မှထောက်ပို့ရင်းနှံဖြစ်ပါတယ်။ပခုတ်ကိုမြို့နယ်အတွင်းစစ်ကောင်စီတပ်ကမိရှုဖျက်ဆီးခဲ့လို့မိပီးတင့်ခဲ့ရပြီးစာဝတ်နေရအခက်အခဲဖြစ်နေတဲ့ရွာတွေထဲကအိမ်ထောင်စု50စုမှမိသားစုဝင်200ကျော်အတွက်ရိတ်ခါမျိုးစုံကိုမျှဝေပေးခဲ့လို့ဆိုပါတယ်။အဆိုပါမိပီးတင့်ဆက်ဆောင်ပြည်သူထံစာနဲ့ရိတ်ခါထောက်ပံ့ပေးမှုကိုပခုတ်ကိုမျိုးနဲ့ပါအဖဖွဲ့ခေါင်းဆောင်နဲ့အတူပကဖပါဖတာဝန်ရှိသူများပခုတ်ကိုခရိုင်တပ်ရင်း73မှတာဝန်ရှိသူများကစောင့်ရက်ပေးခဲ့ကြတာဖြစ်တယ်လို့သိရပါတယ်ရှင်။နမကတန်ခါတပားကိုစေအုစုကမတရားဖမ်းဆီးခေါ်ဆောင်သွားတဲ့တရင်ကိုနောက်ဆုံးတင်ပြပါမယ်။မကွေတိုင်းနမကတန်ခါတပားကိုစေအုစုကမတရားဖမ်းဆီးခေါ်ဆောင်သွားတယ်လို့တရင်ရရှိပါရတယ်။ဧပြီလ12ရက်မှာနမောက်ပကဖတရင်ပြန်ကြိုက်တာဝန်ခံကြောက်ခဲကအသိပေးဆိုထားပါရ။ဦးစင်းလေးပုံပညာဧပြီလ9ရက်နေ့ကစစ်ခွေအုစုရဲ့မတရားအဓမ္မဖမ်းဆီးခေါ်ဆောင်ချင်းခံခဲ့ရသည့်အတွက်အဆက်အသွယ်ရှိသူများကယူတဆိုင်နဲ့အမြန်ရှောင်ရှားပါရန်အထူးပဲအသိပေးထုတ်ပြန်အပ်ပါတယ်လို့ဆိုပါရယ်လက်ရှိမှာဖမ်းဆီးခေါ်ဆောင်ခံရတဲ့ဦးစင်းအခြေအနေအားဆက်လက်စုံစမ်းနေစေဖြစ်ပါရယ်ရှင်အခုတင်ပြခဲ့တဲ့သတင်းကိုတော့ Radio UNG သတင်းထောက်မင်းတီဟန်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါရယ်ရှင်ဒီမှာဆက်လက်တလှနေပါတယ်အခုတကတော်လိုင်းကပြအစီအစဉ်မှာလူကပြရေးသားထားပြီးလူဦးမှုကန်စားရွတ်ပတ်တာနဲ့ကိုချင်းစာတရားဆိုတဲ့တော်လိုင်းကပြကိုကန်စားနာဆင်ကြရမှာဖြစ်ပါတယ်ကိုချင်းစာတရားအိမ်မရှိတော့သူများကြောင့်အိမ်လွမ်းကြောင်းလဲမထုတ်ပြောရပါအမေမရှိတော့သူများကြောင့်အမေကဘလောက်ချက်ကြောင်များလဲမဖွင့်ဟရပါငိုကြွေးနေသူများကြောင့်ရှင်လန်းဝမ်းမြောက်မှုအကြောင်းများလဲမမျှဝေလိုပါငတ်မုတ်နေသူများကြောင့်စိတ်ကံအရတာများအကြောင်းလဲမဖော်လိုပါဒုက္ခရောက်နေသူများကြောင့်ကံကောင်းခြင်းများအကြောင်းလဲမခင်ကျင်းနိုင်ပါဆုံးရှုံးထားသူများကြောင့်ပိုင်ဆိုင်ခြင်းများအကြောင်းလဲမပြောခဲ့ပါလူကပြ
သောရရှင်များခင်ဗျာကိုကမာတော့တော်လိုင်းတီဂီတာစီစဉ်မှာ GBG ရေးသားပြီးလူဦးတကြံအဖွဲ့တည်ဆိုထားတဲ့လူဦးတကြံဆိုတဲ့တော်လိုင်းတီတခြင်းကိုခံစားနားဆင်ကြရမှာဖြစ်ပါလေသောရရှင်များခင်ဗျာဒီကနေ့မနက်ခင်းရဲ့နောက်ဆုံးစီစဉ်တစ်ခုဖြစ်တဲ့ဒိုင်းသာဘာသာစီစဉ်မှာဂျိုးချင်းဘာသာထုတ်လွှင့်မှုဖွဲ့ရဲ့ဂျိုးချင်းဒိုင်းဘာသာထုတ်လွှင့်မှုကိုနားဆင်ကြရမှာဖြစ်ပါတယ်ခင်ဗျာနိုင်ရီဒီယိုသုံးဝိုင်းကီနိုပါဘဲနာမြင့်ရရဲ့နောင်နီသုံးဝိုင်းနှုတ်ခါခံဖလိခုံခွန်းစုမတုံနေမှုရကထောက်တုံရဲ့စွန်းကီဒိုင်းဆွန်ဟိုင်နောကနင်ရထဲလတူခိုင်းနီအခုကခူခေါ်ရယောနေတာကိုင်လော်ကီစက်စပူနော်အနီလော်နာကောင်းတုတ်ခူစွန်း PDF နော်အနီယာပရော့ခ်စီယူတီယာသမ်အန်ဟီနာကာမင်းတမ်လူအာအင်လုံကူမီနော်အဝိတီယာသမ်ပီနိငိုင်ခိုင်နီအခုနာကာဘာဆက်ဆာဒါခါယော့ခ်စီတွီကိုရယွေပက်ပိုင် UN နော်အနင်ခါအူတီယာသမ်ညံမခဲကတူနီမကွေခေါ်ပကုကူမလောခုနုခူယာယောနေဒါကိုင်လော်ကီစေစပူအကောင်တန်စွန်းယာကပ်ဦးလူကာခုစင်ဘရော့ကီတီလူ WPF အနောက်လွန်ပြင်းဒုတ်ပေါ်ပူနောတူခါအမ်ဟမ်နှုပုံသံအနိကပေါ်မောကကီနီပကုကူအခုလူဖေခါဂိုယက်ထုမုံ
กายลกีกังตุนอภิชาติสุนอันหุบตุลูอันยากาวะกักนี้นกขาอังหิมนกปุงกัมมัมลูพลกีกังตุนสุนอันยากสิปราอุติลูทั้งงอันยุกากักนี้อหินังตุนักงเอลพีดีเอฟปกุกูดิสตริกตายินชาลิกทุมบีเอลวายปยกจ้าตะเผ่อียาอันนกปยกจ้าตะเผ่กัมมังตุปอบูBDO, PDA, BRF ya Freedom Federating Tupapu Don Ulu Anituka Kakini Ntungna Minit Pukip Shuki Tilu Anipena Kakini Mentam Lua Nhoka Khaliyam Nhopung Inglum Gu Mino Ayawi Tiatang Hua Kakini Mentam Lu Wana Ashibin Lukona Ime Ayawi Menhip Kai Khang Kuvelu Ime Agdubda AyawiImae amaniwe shoki uno mei asitia angsingte tilu mluuma bekieno bekieni meino awinaksu sesapono mkot mtot ulu maingpi mzukie anitia kakini angdona im mkuyamat meino ya uilu mtuk ave luapu imae mtumpen ikia kakini asuna meisun muda naikukungงิบกีอันนี้ยากักนิมตูคาอักษมโนปงปีปวัติลูกคนาไม่นอยาอุยลูอิมลูกเข็ดไม่นออายาอุยซิมบรอกีติลูทั้งอันยุหัวกักนิมบาเซซังขายกสิตุยกุยไปเป็ดใบต้องยำสียังใบติลูยูเอ็นฮิวแมนไรท์กองสินออัมคาติลูทุ่มสงอิกีทั้งเอยาอุกีเดจูริสนอตูคาอักษมโนปงเป็ดกินิมข้างข้านาอันนี้สัญญาวายุงอันนี้สุ่มอีไวอันนี้อัตโนงบาเซซังขายกสิทุยปุ่ยกียาอักษรเทคโนโลยีเซเดปีกูละปุ่ยกียาของเป็นอกูอยากย่อยตุเป็ดวายาสยามคำตั้งไว้ติลูอันนี้ข้ากักนี้ตุลุเป้ปุ่ยกียายูเอ็นงปุ่ยกีของเป็นอับงนอสยามวายาตุคาอักพุนหบุงอันิมคาอูติลูตะจูริสโนอายุกากักนี้อาหิบาอันิมคาหินเอ็มเนสตี้อินเตอร์เนชั่นแนลปียุมฮากีติลูอันยุกากักนี้ตุคาอักพุงยูเอ็นซีเคียวริตี้กองซีโนบาเบงซงอิกยาอักซึงทุนักปีบิเกติลูทั้งหัวกักนี้สุงไอคีโนบาเบนานิงยาเยนานีบาเบตุกีขึ้นสูงตุติยานิงคุมเบตุกอมูอากุมตูลูบักขวาได้กุงอันิกัวมายาปอกดุยทิกีบุงยานยาสองตอกอีลูขังอักลุมทิกูเลมบอยกินีคมได้กุงอันิกอูมายาบุงยานเนสุนอัมยุกุมาอันิปรานากากีอักลุมอักลีอัปเล็บอัปุลุมอังตุนอักสักอังหุมติอาเบกีอะหินเนหินกูกรอกอีเซอุลูอดูปซานินเฮองปีปอกดุยทิกีนีอาสุนับผู้ชินาคือสกีสองตัวอีอังเขวียาอตุยลำหุมัดไว้เท่ากินีเด็กุงอันอีอวามายาปกดุยทิกีบุงยาเนหินอาหานุงปุกอาเวนาอธิทายาปุกอาเวนาหุนาเวกียากากีอาสุนันหุนนันวับผังยามสิงนาเกนันยับบุมสีไว้ปกดุยทิกีเอซุนกือนันยับเฮควายบิงบิงไว้อาสุเนซุนอักดูมาปกอุลยาเลมโซทีกุกสักขอกินีก็อุบเอยังขอบุงยันไม่นันยามหุงคักเสียงปีนันยามเทยไว้นับผัวก็อักอุเอเซตาอัทนุงตามสิงนาเกยามสิงลูสงเอกีข้างงนันยามปราไว้ดีกันเองก็รอดีมากเลยเว้ยรีดิโอเอ็นยูจีเอซีซีนี้ก็คิดจะยันอะไรปามิเช่นยามาเซนโอเจมันเนชนายคุยเนี่ยยามเชนายคุยเช่นนี้มาเปลี่ยนเลยส่งไปจับมาสู้ Radio NUG ก็มันบ้านชนะไอ้คนมาไลน์ดูสิชาวมิจ้าสักคนนี้จะมาคนนี้กูมากระเฮสยาวันชนะไอ้คนมาไลน์ดูนั่งสังหารมิจ้าสักที่จะมากูรีมากระเฮสดูมาได้ยังแพงอยู่มาเสียมาบีนี่ว่านั่งเงินนั่งเงินอะไรกูซื้อเนี่ยจะมาชนะลูกไปกินลงจงจับมาสู้ Radio NUG ไปดูไปดังเลยสุดท้ายจะกูได้ยาวันชนะမြန်မာပြည်နယ်ရဲ့အစိုးရရဲ့စက်တွေတတိယအချက်အလက်နဲ့လူပညာဝေဖန်တာကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးပေါ်ပုံအောင်ရမြန်မာ